วิธีงานเราคนไล่เออไอ้กองไล่ละคนไล่ไหนบุคือวิธีในสินามสุขตัวตัวเยสต์ได้ถูกเนาะก็รู้ยังไงเนี่ยเสียตามุสุมาจารุบาลเนี่ยเป็นเราไปดูเนี่ยฉันบอกเจ้าชินาบาลเนี่ยสิ่งจุลุอัตตามาคิดตัวจุลุสิกาจุลุอัตตาด้วยไม่ได้มาบุไม่ได้มาบุเนาะที่จะได้อัปมาเนี่ยมีเรื่องมาเยอะจนยานี่ไม่มีก็เอ็ดดูดูจำอะไรก่อนกูว่าจำมันมาขำดูจบจบจะรู้ยังไอ้ยังจ้าสุยโอเคหรือเปล่าโอเคจ้าสาวไปแล้วที่ไหนก่อนกูจะทำฟ้าอุจจาระที่เด็กเงินสักคนดูยีได้สิไอ้เด็กเชี่ยดูยีได้สิเราไปจ้ารอไอ้เด็กเชี่ยงาตุบธรรมะต้องทุบเด็กเชื่อหนูไหมสุดเลยคุยได้ไหมคุณนี่รู้ยังลีซ่าเลยที่ที่เสียสังขารเลยใช่เจ้าเวรเนาะเนาะใส่ที่ใส่ในเชื่อหนูยังต้องยี่ตัวยังโตเลยที่เสียอีบ้าโอเคสุดยอดนะเช่นต่อแต่เช่นอย่างชอบตัวอยู่เนี่ยนี่ยังไงไม่ยังเป็นปังนั่นชอบตัวยาโรมาลาเขานั่งตัวในนิยามแต่สัญญาณไม่มีคันซาชีวิตเดิมยาและสายยันในลำเดียวปีนาที่เสร็จเรียนปีนาชอบตัวยาในนิยามยาฉันนี่บูเรตเดิมยากันเลยบูเรตเล็กยาเยจีมาจีนบาลาไตเนวานาขอบคุณค่ะคงเนตโตเยนีดาจาแกที่เสร็จแล้วคือซาจับตีละในเนียนบาคันเยซียาไอ้ไงนี่ลาแกดูทันในบาติเตยะมัตเตยะกะชังฟาซีบอจงไม่ชีเดกูยะตะคุละเนยะดาละกอกเทกะยีวาไสตันจาบอโลละตะยาเปียวลินจะเจบาเวนนเวนมาลาเกดกะปะติเปตะวาชอบตึละเนยะดาလာလို့ရတယ်လာတင်ကြလို့ရတယ်အဲ့ချိန်မှာကိုကမီတာရွေးမယ်ရွေးမယ်ဆိုတဲ့ခါမှာပထမဆုံးဘာမီတာရှိလဲဆိုမီတာကအားလုံးပေါင်းရင်6ခုရှိတယ်6ခုမှာမှကိုကစိတ်ဆုံးပြတ်ထားမယ်ကိုကသာပြီး MDF တက်မယ်ဒါမှမဟုတ်လည်းတင်းအောင်အာတရားဟောစာပဲလုပ်မယ်အဲ့ဆိုဘာရေးတောင်းနေလာခင်လဲဆိုရင်ကိုကအမှမီတာပြတဲ့ခါ Pure Religion Meter လို့ရတယ်အင်္ဂလိပ်စာအုပ်စိတ်နဲ့ဟုတ်နေတယ် Talent Show အစီအစဉ်ဒီမှာဥမာကိုစမ်းရောတွေ့နေမှာအဲကျောင်းသားတွေကတက်လန့်ရှိုးစီစဉ်ပါတယ်ဒါတော့ Bass Family Day ဖြစ်ပါတယ်ဒါတော့ကျွန်တော်တို့နှစ်စဉ်နှစ်တိုင်းပြည်တော်စုနေ့မှာကြီးလုပ်ပါတယ Yeah.
จนาบาฟิลูเพย์เลยเราไม่ตีอ่ะจนาซาอุดีพับบูล่ะพับบูว่าเอาล่ะนายอุลาพับบูล่ะลุงเอรินเนสกับยมเอสุราโรจนาอมีอ่ะจนาดาวะเฮ้กองลีอาตาวะนี่พับยมเวดองอะไรบาดาบยมมาเลยမသိပါဘူးမေးရကျွန်တော်လည်းစာရေးဆရာဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲဆိုတော့ကျွန်တော်မေးရကျွန်တော်ပြောဟဲ့တော့မပြောနဲ့တဲ့တို့အမျိုးမှလူရှိသူရှိစကားပြောကောင်းတာတယောက်မှမရှိဘူးကျွန်တော်ဆက်ပြီးတော့ပြောပြပါမယ်အကယ်၍ကျွန်တော်ပြောတာပြောမှဆုံးမှရှိခဲ့ရင်ကျွန်တော်အပြစ်မတင်ပါနဲ့မျိုးရိုးရှိပါတယ်စကားပြောမကောင်းဘူးဆိုတဲ့မျိုးရိုးပါအဲ့တော့အပြစ်တင်ခြင်းမျိုးရိုးပဲအပြစ်တင်ပြီပါဒီလိုပဲကျွန်တော်ဟောပြောဝဲဖိတ်တယ်စာရေးဆရာဆိုတာသိအညာလို့ရတာစိုက်ကောင်နဲ့ခေါ်လဲလိုက်တယ်အာပစိုးတကွင်းနဲ့လည်းမိုးအလင်းပြောတယ်ကတိတလက်လောက်နဲ့လည်းကျွန်တော်တို့ကနှက်ချီထွက်အောင်ပြောတတ်တယ်အကျွန်တော်လာဖေးလာဖေးတော့ကျွန်တော်ပြောတယ်အဲ့လိုမျိုးပေါ့ကျွန်တော်တို့မျိုးရိုးရှိတယ်ဘယ်တော့မှစကားပြောမကောင်းဘူးဆိုတဲ့မျိုးရိုးပါကျွန်တော်မခေါ်ပါနဲ့ဆိုအနေဆက်ဒေတာတစ်ခုပါကျွန်တော်အတင်းမရမကခေါ်ပါတယ်ဆရာရဲ့လိုက်ခဲ့ပါဆရာလိုက်ခဲ့လို့ရှင်အဆင်ပြေပါတယ်ဆရာလိုက်ခဲ့လို့ရှင်ပြီးပါပြီဆိုကျွန်တော်ဟိုခဏပြောသလိုပါကျွန်တော်ပင်ကိုစိတ်ခံကရုံနဲ့အလုံးနဲ့မလိုက်တော့အမတန်အာနာတက်တယ်အဲ့ဟုတ်ကဲ့ကျွန်တော်လိုက်ခဲ့ပါမယ်ဆိုတော့အဲ့ဖိတ်တဲ့လူကပြန်သွားတာသူချိန်တဲ့ဒိတ်ကိုကျွန်တော်ကလိုက်သွားတာအနောက်ကနေပြီးတော့ယထာတဒံကာတဒံသွားတာတတော်လေးကိုဝေးပါတယ်နေဆက်ဟုတ်အခုတရားကချင်းပြင်းတဲ့ဘက်ကပါလိမ့်မယ်အဲ့လိုသူကချိန်မှန်းတယ်လမ်းကလောဖြောင်းတကြီးဆောင်းနှုတ်ဆက်လိုက်သူချိန်မှန်းတဲ့ကလောတာတကြီးကျွန်တော်ကိုကျွန်တော်လည်းအချင်းလေးတော်တော်ကောင်းနေမှန်းကျွန်တော်သိပါဒါပေမဲ့ကျွန်တော်စိတ်မနာပါဘူးဟောပြောပွဲထုံးစံအတိုင်းကျွန်တော်အဲဒီဟောပြောပွဲရောက်အောင်သွားပါတယ်အဲလိုရောက်အောင်သွားတခုံလေးလေးစီထားပါတယ်ဒီလိုပဲကောကုံနဲ့ကျွန်တော်နေရာတစ်ခုထားပါကျွန်တော်မိတ်ဆက်ပေးမယ်ခုနတော့ဆရာလိုပေါ့ဟာဒါအတိလားဒါကတော့ဇာတ်ဆရာအကြီးတော်လေးဆိုတော့အဲလိုမိတ်ဆက်ပေးမယ်အတော်ကြီးတယောက်ရှိပါတယ်သူကဒီမြေလက်ဘက်ကသွားတဲ့အတော်ကြီးပါသူကတကုတ်ခတ်တာသူမသိတဲ့စကားလုံးဆိုလို့ရှင်သူကဟိုသိင်းဟိုသိင်းထက်ထက်ပြောတာကျွန်တော်ဥမာတွိုင်လက်သွားချင်းနေပေါ့အမကြီးကျွန်တော်တွိုင်လက်သွားချင်းလို့ဘလို့သွားမလဲဆရာရဲ့ဟိုသိင်းလို့သွားပြီးဟိုသိင်းကိုဟိုသိင်းချိုးရောက်ကျွန်တော်ဘယ်သိင်းကိုဘယ်သိင်းချိုးရမှာလဲကျွန်တော်မသိဘူးအဲ့ဒီလေကျွန်တော်စိတ်မနာပါဘူး။ Okay ပါတော့။အဲ့လိုမျိုးပါဟောပြပွဲမစခင်မှာသူနဲ့ကျွန်တော်နဲ့ထိုင်ကြတယ်။အာ तू ကဟိုဘက်မှာထိုင်နေကျွန်တော်ဒီမှာထိုင်နေ။ချားမှာခုံတစ်ခုံချားတယ်။ကော့ကုံးတစ်ခုံဆိုတာအာတကယ်တိုင်းကြီးနှစ်ပေလောက်တော့ရှိပါတော့။ तू ကကျွန်တော်နာမကိုတီကိုလေးကပ်ပြီးတော့ဆရာတယ်။ဆရာကိုတင်ရကျွန်မကိုတင်ဖိတာလို့အမဒီအချိန်နဲ့ဒီအချိန်နဲ့ဘာမှဖိစရာအကြောင်းမရှိဘူးအဝေးပဲအဲ့ကျွန်တော်လည်းကြောင်ပြီးဟိုရှောက်ကြည့်ဒီစဘယ်အပိုင်းကိုဖိတာလဲဆရာမဆရာအောက်ပိုင်းမှာဆရာကိုပုံမကြည့်ရတော့ကိုပုံမလုံးကြုံလေနောက်ပြီးတော့မှတေးချအရေးစွန်ကြည့်တော့ဘာမို့ကျွန်တော်ဖဏတ်လေးကသူဖဏတ်ပေါ်တတ်တယ်တော့ဖဏတ်ဆိုရဲဟောင်းမပြောတတ်တော့ဆရာတဲ့ဆရာဟိုသိရင်ကျမဟိုသိရင်ဖိတာလို့အတိတ်ကတော့တော့လို့ပါအဲဒီကျွန်တော်မိတ်ဆက်ပေးဖို့ကြောညာတဲ့အခါကျမှတော့ကြောညာခုနကျွန်တော်ပြောလို့ကသူမသိတဲ့စကားလုံးဆိုအဲ့ဒါမျိုးဟိုသိရင်ဟိုသိရင်တတဲပြောယနေ့ကြောလာကြတဲ့ဟိုသိရင်လားပရိသတ်ကြီးရှင်းဆိုဟဲ့ကိုလဲကြည့်တယ်ငါ့ကိုကြည့်ပြီးဘယ်သူကဘယ်သိရင်လားမှကျွန်တော်မသိဘူးအဲ့ဒီလေကျွန်တော်စိတ်မနာပါဘူးဇကုဆက်လက်ပြီးဟောပြောမဲ့သူကတော့
ရန်ကုန်မြို့မှာဟိုသိန်းဝတ္ထုတွေရေးပြီးနာမည်ကြီးအော်ကိုလေးစင်းသားရဲ့ငါဘယ်သိန်းဝတ္ထုတွေရေးပြီးတော့နာမည်ကြီးမိမှမသိဘူးသူဆက်လက်ပြီးဟောပြမဲ့သူကတော့ရန်ကုန်မြို့မှာဟိုသိန်းဝတ္ထုတွေရေးပြီးနာမည်ကြီးနေတယ်စာရေးဆရာအတော်ကြီးဖြစ်ပါတော့ရောဟုတ်ကညာတပါးကြောင့်ကျွန်တော်လုံးရပြသွားတာ ไอ้ที่แหละจนเราเซ็งมะนาบ่ครับเอาเปียวไว้ท้องท่านไหนจนเราเซ็งหมดตัดเลยหลูไว้สกาเปียวเลยสกาก็ก็ไม่เหมือนอะไรไม่เปียวป่ะเซ็งม้อนี่ยีจี้เลยอารมณ์บ่นะเซ็งนั้น ไอ้นี่จนน่ะบ่มาบ่ว่าตาตรุบ่าตาตรุจนโทเรปิ่นตรุบ่าตาตรุเต็นเนี่ยปัดเดตรุอ่ะตรุเต็นเนี่ยปัดลูวาลูชิงจนเราไปเล่บิเต็นเนี่ยปัดเดอะเนี่ยพอเปียวไปท้องท่านตะคูอย่าจนเราหาตาตะคูเปียวป่ะอ่ะหาตาตะคูจนเราเปียวป่ะเซ็ดส่องหมู่สิออกเตี่ยวมาไม่อยู่ ว่าหาตั้งแต่จันทร์เปลี่ยนมาคือเช็ดจันทร์เปลี่ยนไปแล้วหาตั้งแต่เบี้ยเอามาคริสเตียนเบี้ยทุกข์สีมาลูกเดียวก็ลาไปแล้วดาวมันเบี้ยทุกข์เนี่ยจันทร์เปลี่ยนทุกข์ลุกขึ้นผู้ว่าเลยไอ้ตัวเบี้ยทุกข์สีมาวนชาเช่นนั้นอ๋อวนชาเช่นลูกสีเมย์เปลี่ยนก็เปลี่ยนต่อเลยโอเคอาสุลูกสีเมย์เปลี่ยนก็เปลี่ยนต่อเบี้ยทุกข์เนี่ยจันทร์ตอนนี้เองอู โอ้เอ็มมาเมม่าไม่ใช่บ่ตะกาไปตาเด้จนเอาเมม่าเนี่ยญีมาเอ็มบ่ตู้ไม่ตู้แค่มาเอ็มจนตั้วเด้ไอ้เฉยมาแค่มาโหโหตะบ่กาแฟคั่วเผ่อไตเด้ไอ้เฉยมามูอ่ะเผ่งนึ่งอยู่อ่ะเด้จนเอ็มเปลี่ยนลงไม่เอาเด้ไอ้เหรอกาแฟคั่วกูตอกเด้ปิ๊ดจิ่นๆเนี่ยจนเข็นมาจนไม่มาเนี่ยดูล่ะเด้ไอ้เหรอจนมามีเด้จ้ะ ญาติเนี่ยซินซาอ๋อโอเคดาတော့ဖြစ်တတ်ပါတယ်မင်းအပြစ်လုတ်စီအလောင်းနဲ့မပြီးသေးဘူးဘုရားသခင်နဲ့ကျွန်တော်ရောက်ခမအိမ်သွားတယ်တဲ့ရောက်ကတိရမရှိဘူးတဲ့ရောက်ခမပဲရှိတယ်လေအဲ့တော့ကော်ဖီတစ်ခွက်ဖြော်တိုက်တယ်တဲ့အဲ့ချိန်မှာမိုးကဖြုံးနေရွာတယ်တဲ့ကျွန်တော်ကော်ဖီခွက်တောက်တယ်တဲ့ ကျွန်တော်မှာအထီးမပါဘူးတဲ့အကြည့်အကြည့်နဲ့အော်ဒီအမေကမွေးလို့ဒီသမီးထွက်လာတာပေါ့အကြည့်အကြည့်နဲ့ကျွန်တော်မိန်းမနဲ့တူလာတယ်တဲ့အဲ့တော့ကျွန်တော်မာမိတယ်တဲ့အဲ့ဒါနဲ့အေးအဲ့ဒါတော့မင်းနည်းနည်းတော့သိုးပါပြီဒါတော့မပြည့်တင်ဒါနဲ့ငါခွင့်လွတ်တယ်မင်းခွင့်လွတ်ပါတယ်ကွာအဲ့ဒါဆိုရင်မင်းအပြစ်ပြောက်အလောက်နဲ့မပြီးသေးဘူးတဲ့တနေ့ကျွန်တော်မိန်းမ မောင်လေးရဲ့အိမ်ကိုကျွန်တော်သွားရတယ်တဲ့။သွားတဲ့အခါကျတော့အဲဒီမောင်လေးရဲ့အဲသူ့မိမရဲ့မောင်ကကော်ဖီတစ်ခွက်ဖြော်တိုက်တယ်တဲ့။အဲ့ချိန်မှာမိုးကဖြုံးနေရွာတယ်တဲ့။မောင်လေးကလည်းနည်းနည်းတော့နွဲ့နေတယ်တဲ့။ကျွန်တော်ကြည့်ရင်ကြည့်နေကျွန်တော်မိမနဲ့တူလာတယ်။အဲ့မှာအဲ့ဒီမောင်လေးနဲ့လည်းကျွန်တော်မားမိတယ်တဲ့။ဘုရားကိုကြည့်တည်ကြည့်လို့မင်းထိပါလား။ မပါဘူးမပါဘူးအဲ့ဒါဆိုမိုးအောင်နေမင်းမြတ်မြတ်ပြန်တော့ဗမာစကားမတက်တက်နဲ့ကျွန်တော်ပြောလက်ညှိုးထိုးပြီးပြောဟဲ့အဲ့ကောင်ဘယ်တော့ကပြမှာလဲကျွန်တော်ကားမှာမဟုတ်ဘူးလေဒီတိုင်းအဲ့တော့ကျွန်တော်လည်းဘာပြောမှာမသိဘူးအဲ့ကျွန်တော်နဲ့ပြောရလို့ပါပဲထပြီးတော့ အဲ့ဒါကားရဲ့ပွဲမဟုတ်ဘူးတဲ့ဒီလိုပဲစကားပြောနေတာဆိုတော့အဲ့မိမရဲ့သူ့ထမင်းရဲ့ရှောင်းဘက်ကနေပြန်တိုင်းပတ်ပြီးတော့အရှိကခလေးနှက်ကောင်ကျွန်တော်သေးနေပတ်နေတဲ့ကောင်းနှက်ကောင်ဂုတ်ကလာဆွဲပြီးတော့ဟဲ့နေပထွေးရဒီညာမကဘူးတဲ့ကျွန်တော်တော်တာအာကရင်ပြည်နယ်ဘက်ကခလေးတကွန်နိုင်ငံကရင်ပြည်နယ်မှာပါလို့ရှင့်သိလိမ့်မယ်ခလေးတကွန်နိုင်ငံကသိခေါင်းတယ်တားခေါင်းတယ်
အရင်တော့အနှဲရောင်နေပြီလေလူပြောတယ်အခုကတော့အညူရောင်လားမသိပါဘူးအေးနည်းနည်းလေးတော့အရောင်တက်လာတယ်နဲ့တူပါတော့အဲ့နေမှာကျွန်တော်နေတယ်အလို့နေရခြင်းအကြောင်းရင်းကျွန်တော်အဖေကဝန်နံတော့ဝန်နံကောင်းတိတ်ဖြစ်ခြင်းနဲ့ဝန်နံတော့သူတတမသူခွင့်မယူလို့အငြေရန်ကြွကြော့ပါတယ်တော့ဝန်နံကောင်းတိတ်ဖြစ်ခြင်းနဲ့အတွက်တတလုံးသူခွင့်မယူသူအဲ့တော့ကျွန်တော်အဖေလို့ဝန်နံကောင်းဖြစ်ခြင်းနဲ့လို့အစိုးရအရာရှိမင်းများဘယ်တော့မှအမျိုးပေါ်မှာမထားဘူးအငြေရန်တော်ဝဲဖို့တော့မှတော့နေအိမ်မဝန်နံကောင်းဖြစ်ခြင်းခွင့်မယူနဲ့အဲ့မှနေအဲ့လိုမျိုးပေါ့နော်အမြဲတမ်းထားတတ်တယ်အဲ့တော့ကျွန်တော်တို့အမြဲတမ်းတော့မှပဲကြီးရနောက်ပြီးတော့ကျွန်တော်ကသူမွေးလိုက်တဲ့သားသမီး9ယောက်နှစ်နှစ်ချာတယောက်ပဲအဖေအချိန်မမောင်ကတိပဲသူရဲ့အထက်မှာအမားတယောက်ရှိတယ်မတ်ချောဆိုတာတော့မိမဖြစ်တဲ့အတွက်သူနဲ့ကြောက်လို့ရှိရင်သူကသမိုင်းနေဟိုသားလုံကြီးလေးဆိုလို့ရှိရင်ထက်စင်နေတက်ထောက်တွေတက်ပြီးသူဝတ်တော့โอเคပါတယ်ဘာမှမဖြစ်ဘူးမိမမလို့ထက်စင်တက်ထောက်တက်ပြီးတော့ဝတ်တာဘာမှမဖြစ်ဘူးကျွန်တော်တို့ကြံတဲ့အငယ်ကြတော့သူ့အောက်ကကောင်ကြတော့ကျွန်တော်အဖေအချိန်တိကျတဲ့အတွက်ပေါ့ကျွန်တော်တို့ကထက်စင်နေဖြုတ်ထောက်တွေဖြုတ်ပြီးတော့ပြန်ဝတ်အဲ့တော့ကြောင်တက်လို့ရှိရင်ရေးလေပြဿနာတက်တယ်ရုပ်ကြည့်တော့အခုကျွန်တော်အတိုင်းပဲရုပ်ကြည့်တော့အတီးပြန်မကြည့်တော့တောင်းနေဆိုတော့ဆရာမသူ့ကိုနှောင်းအောင်မလားဆိုကျွန်တော်တို့ကဘူအရိုက်ခံအမြဲတမ်းအနေပြီးတော့လေးတန်းအထိကျွန်တော်နှစ်ချင်ပေါအောင်ဘူးတဲ့အောင်မှာပေါ့သူကဒီတိုင်းအတန်းတင်ပေးနေတာဟိုဇာမွေးဖြည့်စရာမလိုဘူးသူငယ်တဲ့တက်နောက်နှစ်တန်းတက်โอเคကျွန်တော်အောင်ပါပြီလီတန်းကြောင့်မှအစိုးရစစ်အစားရှိတာဟုတ်အဲ့တော့ကျွန်တော်အစိုးရစစ်ကိုဘလို့အောင်အောင်မှမသိကျွန်တော်မူလတန်းအနေပြီးတော့လီတန်းအထိကိုစာမွေးအောင်ဘူးငါတန်းကစပြီးတော့ကျွန်တော်အောင်မကြမ်းတော့ဖြည်းဖြည်းပဲအောင်တော့နှစ်နှစ်ကိုတတန်းသုံးနှစ်ကိုတတန်းအဲ့လိုပဲကျွန်တော်ဖြည်းဖြည်းလေးပဲအောင်တယ်ဒါမဲ့ကျွန်တော်မှထူးခြားတဲ့ကိစ္စတစ်ခုရှိတယ်။အာဘယ်သူမှမပြောပြပါဘူးလူစုံလို့ရှင်ပြတာ။သင်္ချာမှာကျွန်တော်ပါရမီတော်ကောင်းတယ်။မူလရဏနေပြီးတော့ကျွန်တော်ကြောင်းထွက်တဲ့အချိန်အထိကိုကျွန်တော်ကြောင်းထွက်တာရှစ်တန်မှတတရားငင်းနဲ့ထွက်ပါတယ်။မူလရဏနေရှစ်တန်အထိကိုကျွန်တော်သင်္ချာနှစ်မှတ်တက်ပို့ပြီးတော့တစ်ခေါက်မရဘူး။ဒီလည်းလို့ရှိရင်0 0 3ညကြီးပဲနှမလေးကြီးကိုကျွန်တော်ဖတ်တယ်အတန်းကိုအတန်းသာမပြောနဲ့ကျွန်တော်အတန်းပိုင်းလည်းမဖတ်တတ်ဘူးပညာရေးမှုလည်းမဖတ်တတ်ဘူးအဲ့တော့ကျွန်တော်စာမွေးကြတာဘာမှမထူးစားဘူးရဲ့အချိန်တိကျတာနဲ့အဲကျွန်တော်စစ်တန်တတရနှစ်မှာကျွန်တော်အေးအောင်ထွက်ပြေးပါ73နှစ်ပေါ့အာကျွန်တော်အဲအရင်ထွက်ပြေးတာကျွန်တော်ကဒီဘလူးဂျွန်မော်လမြိုင်ဘလူးဂျွန်လေဘလူးဂျွန်နေပြီးတော့ရခိုင်ပြည်နယ်ရံပြည့်ကျွန်းထီကိုရောက်အောင်ပြေးပါဟောအဓိကတော့လူငယ်တယောက်ရဲ့ဟိုစိတ်ကံစားမှုပေါ့နော်လူငယ်တယောက်ရဲ့စိတ်ကံစားမှုဟိုမိဘလည်းနှိမ်တော့ကိုယ့်ဘာသာကိုယ်စားမတတ်တဲ့ကိစ္စမိဘနှိမ်မှာပေါ့အဲ့ဒါကိုကျွန်တော်ကအေးဒီလောက်နှိမ်တော့အရင်ထွက်ပြေးပြီးတော့ဟိုမှာအလွတ်လွတ်ပြီးပတ်စံချမ်းသာလို့ရှင်ဟောဒီမှာငွေတုပ်တွေ့လာဟာဟာဟာလှုပ်ချင်တာမိဘကိုတယောမော်ကလှုပ်ချင်စေရတော်များအခုတော့ဘာတက်နိုင်သေးလဲဆိုရဲဟာမျိုးကျွန်တော်လှုပ်ချင်အဲ့ဒါကျွန်တော်ရခိုင်ပြည်နယ်ရံမြန်ကျွန်းတီကိုပြေးတယ်အဝေးစာမျက်နှာတမျက်နှာကတ်လို့ရှင်ကျွန်တော်တို့အရင်တော့ကွန်ပျူတာခင်မဟုတ်ပါဘူးလက်နဲ့ကတ်ရတာပါစာမျက်နှာတမျက်နှာကတ်လို့ရှင်ပတ်စံ90ရပါတယ်ကျွန်တော်တို့ကစာမျက်နှာ20ကတ်လို့ရှင်1000ရပါဒါမဲ့သမင်းစားလို့ရှိရင်တနက်ကို300လောက်ကြာပါနနက်စားလို့ရှိရင်600ကြာပါလူတယောက်အနည်းနဲ့ကျွန်တော်တနေ့သမင်းစားဖို့အတွက်ကိုအမြဲတမ်းအမြန်အလုပ်လုပ်ရပါအလုပ်လုံးမှာစာမျက်နှာ20ဖြစ်မှာ
จ้ามาจันทร์รัฐมินซาลุยาเรนี่ทำอยู่สิบาทจันทร์รัฐลูกพี่เขยบาอะไรแล้วมุสลิมซาบีซาคือมุกินเนี่ยที่โอ้พยาซาอุดินเนี่ยโยโอ้ทุกเดือนมินติกาอันนี้มินติกาทองเงินซาอุดได้ปะตอนที่วิริจันทร์เจอที่ตุลาเมียสุริยะโก้ตุลาเมียสุริยะโก้ยาตาเป็นลูเรามาน ยาตาเป็นลูเรามาพิยายาตาเป็นลูเรามาพิยาจะยาพิยามาดูเลยยังงูเปลี่ยนตลอดเลยจันทร์งานจีนเนี่ยเปลี่ยนด้วยเลยเปลี่ยนด้วยลูกเสียงความมันนี่นายเปลี่ยนตัวเช่นอาจจะยังไม่กล้าหนักเพราะเปลี่ยนตัวเช่นอะไรแต่งานจีนเนี่ยตัวว่าอายุพิยามาดูแลเลยจ้ะโอ้ตัวรวมเนี่ยอันนี้ยังงูมาชีวิตกูจีพิยามเปลี่ยนตัวเลยเสียงพิยา ที่พี่เราจะมาเราดูเก็บอะไรพี่เราไม่ได้จูดานี่ตุ้มยาพี่สิโคมันเปล่าเนี่ยกูอีเดียไปกองไหนลุ้นให้มันเอาไปนะพี่เราตุ้มยาแต่ตาบุ๋มมันเปล่าเนี่ยกว่าบุรามยองเนี่ยจะมาตีเราไม่ได้จูดานี่ตุ้มยาตาตุ้มยาพี่มาบัวบุรามวยดีเลย เอ็นยามาตะขาบเชื่อบุรีเอ็มบุรีเปล่าปัญญาหน่วยเอ็ดก็เป็นเอ็มบุรีเวลุงบุรีมาหน้ามือดีเนาะปมยานอ่ะลามิมฮามวยลูโอ้จับผิดนั่นไม่ปีละแต่จันโอยีเร่ปมยี่มอนะโอ้ยเนาะเอ็มตะมาวูอัลลูยี่มันจีเร่เป็นยันบาสี ก็จาระเท่าอุบลลูจินตุบหัวมาสุดยอดว่ารู้จันทร์รู้มาตามมาอันนี้เนี่ยก้อนนี้เนี่ยปีสุนเนี่ยช่วยยังสิปีสุนเนี่ยนิทัศน์จันทร์รู้ว่าป้ามันลูจินอ๋อแต่ไม่รู้เรื่องมาจาระเท่าอุบลลูจินเนี่ยลูมิวต์มิวสิ อะไรอ่ะจันทร์รู้ป้าวันจีมาเลยด้วยนี่อ่ะอันนี้หายว่าป้ามาลูกยามาจะลูจีนอ่ะยาลีลูดีอุดเสือลูกเจอเลยยาละเท่าปูลูจีนอ่ะตัวแต่ไม่ได้พิวไปเนี่ยเป็นยังสุดยอดว่ารู้แต่ไม่ได้พิวไปเนี่ยเป็นยังเดียวกันจันทร์เนี่ยเอาพาลูจีมาเลยป้ามาไม่รู้รู้จันทร์รู้นี่เนี่ยเท่านั้นแต่ไม่ตัวปูลูจีนอ่ะลูเดียว哎呦，对，伢子们，是地里的首长呢，伢子们，让你就是个首长，首长比较，是，就是那保姆娘苗子，对，是忙难的就是呢，是带的，就是那里过去的，啊，是就是那哪有那，当有那苗子那不，怎么了，有那，里就是那些，对啊，是就是那，先带的。 对呀，高级的路外边标，对呀，第四一标下路外边标，对呀，第三步路外边标，八路外边标，对吧？哎，一些地有人拿，都加了。一些地有人拿，都顶白来的。首先我说，咱们说一些地有人拿，是吧？搿把一些钱我标了，俺老几办路线，咱们说八标，七标，办三级啊，六的嘞。 爸妈们路绕啊，但是呢，当有人呢，没有人呢，就带的，阿龙都一样。所以讲话咯，搿方面一直苦路，白内路啊，把我都铁路接嘛。路接人家讲没事哦，阿龙人家人家是撇的，人家人家都白内撇的，把路绕嘛，爸妈们路绕啊。 但没，路也没，鸡也路掉吧，白龙嘛，都成了，都没得吧。哎呦，都搬山奶奶好，小强。哎嘛，把对了个，刚也没拉面有对的，刚也没拉面有的路钱呢。刚也没拉面，就是阿龙对吧？他的娃娃的阿姨吧，对吧？他都清淡汤嘛，清淡味道嘛。 ที่ตัวว่าเดียวประตูมันมาไปมาตัวว่าเดียวไปไปลูกไปลูกไม่เอา
tu bahasa tu, achen ten tuan me, achen ten wen. Nasib tu nak bayar bayar degree, sahun ni leka bahaya, betul mah bayar ni mea. Tu bahasa tu, tapi awak dia apa? Dah me, tu a, hari kau ni mau, lama ni mau bayar. Kau nak jono beli apa tu lupa? Tapi awak dia apa? Betul mah bayar ni mula, me di langa palu me perahal. Ni jalan, aku kau tu mah. Jangan lu dia buat dia dia chicken ni ada, biar. Apa? Ini ni tinjau. Ah. Oh, jangan biar biar me. Nampi ni asal ali. Jangan minat oh, bukan ni ni nampi ni awak no. Jangan ni ni lah gua. Anubijanya apa sih? Luaran ini ni dah awa. Anubijanya apa sih? Anubijanya sekarang bahalelu. Migo mau mian mian tu, si kebur. Ma, jangan dia anubijanya ka. Kalau dia langsa jauh lu sih na, tu. Eh, langsa jauh anubijanya. Tapi. เดี๋ยวเจ้าหนูเนี่ยแกเกิดเนี่ยมีอะไรพิจารณาอะไรข้าจะจันโอ้แต่ตรงนั้นกูเห็นใช่ป่ะเอาใจเลยนั่นน่าใจเลยสระโอ้จันโอ้เลยไอ้เงี้ยว่าอะไรมีบ่โอ้ตัวมีอะไรน่าเลยพิจารณาเลยนั่นเนี่ยมีอะไรเนี่ยจันโอ้มาไอเดียมีอะไรใช่จันโอ้ สามยี่เก้าบุ๋มแต่ไม่จันโอ้แต่เป็นยังยาเลยจันโอ้คนนั้นเบื่อตัวบ้าจันโอ้เสียดันแต่แต่ยันเห็นเรามาจังทุกเคเรข้าจะเลยโอ้โอ้สามยี่บุ๋มติดมาพี่นายพี่นายแต่เราเลี้ยวจันโอ้จริงเคเรที่สามยี่บุ๋มตัวบุ๋มจันโอ้ที่ทั้งหมด